ရင်းတာဝန်ထမ်းဆောင်နေတဲ့မြောက်ကလာပါရဲစခန်းမှာရဲတပ်ချက်တအူဖေဖော်ဝါရီလ13ရက်နေ့မနက်9:00အချိန်ကရင်းတိုက်ခံရပြီးတည်ဆုံခဲ့ပါတယ်ဖြစ်စဉ်မှာဖေဖော်ဝါရီလ13ရက်နေ့နနက်2နာရီအချိန်ကဆိုင်ကင်လေကင်းတောင်ဝင်ထမ်းဆောင်နေတဲ့ရဲတပ်ချက်ညီတွေကိုမြောက်ကလာပါမြို့နယ်စာလုံးရက်ကွက်မေဒါဝီလမ်းမနဲ့ဝစီယာလမ်းထိပ်အရောက်မှာနောက်ကောင်မောင်းနေလာတဲ့စူပါကာစတန်ခဲအောင်ကရဲတပ်ချက်ညီတွေစီလာတဲ့ဆိုင်ကယ်ကိုဝင်တိုက်ခဲ့ပြီးထွက်ပြေးသွားခဲ့တာဖြစ်ပါတယ်ရဲတပ်ချက်ညီတွေဟာဂျိုးဆောင်ဖူးယောင်တန်ရနှာခေါင်းသွေးထွက်ဒဏ်ရာများရရှိခဲ့တာကြောင့်မြောက်ကလာပါစေယုံကိုတင်ပို့ခဲ့ပြီးနောက်မနက် 3:20 မှာတော့စေယုံမှာပဲတည်ဆုံသွားခဲ့တာဖြစ်ပါတယ်။အဲ့ဒီရင်တိုင်းမှုဖြစ်စဉ်နဲ့ပတ်သက်ပြီးမြောက်ကလာပါရဲစခန်းကတိုက်ပင်းမောင်းနေသူကိုလိုက်လံစုံစမ်းရမှာ။ရွှေပေါကံမြို့နယ်စနစ်ရက်ကွက်အောင်ရွှေစင်လမ်းမှာရပ်ထားတဲ့ရင်ကိုတွေ့ရှိခဲ့ပြီးဆက်လက်ပြီးလိုက်လံစုံစမ်းရမှာ။ဒဂုံမြို့တင်မြောက်ပိုင်းမှာဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။အဲ့ဒီရင်တိုက်မှုဖြစ်စဉ်ကိုမြောက်ကလာပါရဲစခန်းကရင်ပလေးမြင်းဆောင်2019ရစသက်ကြီးဥပဒေပုံမှာ304ကကြီမြင်းဆောင်269မြင်းဆောင်200နှစ်တို့နဲ့အမှုဖွင့်ထားပြီးဖမ်းဆီးရမိထားသူကိုဖေဖော်ဝါရီလ13ရက်နေ့မှာမြောက်ကလာပါမြို့နယ်တရားရုံးမှာရမန်ရယူခဲ့တယ်လို့သိရပါဗျ။